ဒီမျိုးကိုအာဆီယံအဆင့်ခီးသွားမြို့တော်အဖြစ်ဝင်ပြိုင်ဖို့အတွက်အဓိကပြသစရာနဲ့ခီးသားတွေကိုဆွဲဆောင်ဖို့အတွက်ကတော့ပြူမျိုးဟောင်းကိုအဓိကထားပြီးဝင်ရောက်ရှင်ပြန်သွားမယ်လို့ပြောကြပါတယ်ဒီသတင်းပြည်စုံကိုတော့ကိုမင်းညိုကတင်ဆက်ထားပါတယ်ခင်ဗျာ အခုလာမယ့်2023ခေတ်အတွက်မြို့တော်အဖြစ်ပြည်မျိုးကဝင်ရောက်ရှင်ပြန်ရမှာကမ္ဘာရှေ့ဟောင်းမြို့တော်အဖြစ်သတ်မှတ်ခံရတဲ့ပြူမျိုးဟောင်းကအဓိကပြသဆွဲဆောင်လို့ကောင်းတဲ့နေရာတစ်ခုလို့ပြောပါရစေ။ဗမာအတူတူကဆိုရဲဗမာတိကျတာဆိုရဲအမြင်မျိုးမြင်အောင်ဘယ်လိုကျွန်တော်ပြရုံနဲ့ပြရပါမလဲ။တကယ်တကယ်ကြောက်လို့ရတယ်ခဲ့အဲ့ဒါဘုရားနဲ့စောတယ်ဗမာမှာစောလို့ဒီခေတ်ကမြို့ကြီ
ဆောင်ရွက်ပေးရပါတယ်အဲ့ဒီလိုလုပ်ဖို့အတွက်တရားခေတ္တရမျိုးဟောင်းကိုအစဉ်မြင့်မှုလိုအပ်ပါတယ်အခုလက်လုံးမှာတော့ရှေးဟောင်းစုံထဲမှာအမှိုက်တွေလမ်းတွေချွေးမှုတွေရှိနေပါတယ်ရှေးဟောင်းဌာနအနေနဲ့ဝန်ထမ်းအင်အားလုံလောက်မှုမရှိတော့ထင်သလောက်အလုပ်မဖြစ်ဘူးလို့ဆိုပါတယ်ဒေါ်ရဇင်နဲ့ပတ်သက်ပြီးတော့ဒေါ်ရဇင်လုံကဖုန်းပြဖို့တိုးတက်ဖို့ဆိုလို့ကျွန်တော်တို့ဒီကမ္
ဒီခီးသွားတွေကလေဒီနေရာမှာကမ္ဘာဝင်တဲ့ဒေတာဆိုက်တခုရှိတယ်ဆိုလို့ရှိရင်အမြဲတမ်းသူတို့ကတော့အချိန်ပေးပြီးတော့လာအောင်ကြတာရှိပါတယ်ဒါကလေဒါကျွန်တော်တို့ပြီးအတွက်ဒါဂုံယူစရာဒီဒေတာတခုဖြစ်တာပေါ့လေဒါကြောင့်မလို့တော်ရစင်လုပ်ငန်းဖွံ့ဖြိုးတိုးတက်မယ်ဆိုရင်တော့ကျွန်တော်တို့ဒီကမ္ဘာအမွေနဲ့ဒေတာကိုတော့ဝိုင်းဝန်းထိန်းသိမ်းဖို့လိုအပ်မယ်လို့ဒါထင်ပါတယ်အခုလိ
ဝင်ရောက်ရှင်မြိုင်ခွင့်ရရှိမှာဖြစ်ပါတယ်။ပြည်မျိုးအနေနဲ့ကအချက်လက်တဝက်ကျော်အထိကိန်းကြီးမှုရှိခဲ့ပေမဲ့ဟိုတယ်တွေနဲ့တဲခိုခန်းတွေနည်းနေတာကိုတွေ့ရတယ်လို့ဝင်းကြီးကပြောပါတယ်။ကျွန်တော်နောက်ဆက်ရှိစကူဘိုင်ဒါနစ်ဘိုင်ဒါနစ်နဲ့မှာတဲခိုတဲ့ပြည်သားများကိုပြည်ဝင်တဲ့နေရာ1,623နဲ့ပြီးပါတဲ့923တဲခိုတွေတော့ကျွန်တော်တို့ဒီမှာဈေးပြရရပြည်ရတော့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တဲလမ်းပါလည်းလုံးနေပါတယ်။တဲခိုရေးတာအခုကောင်ဒီကတည်းကပေါ်တယ်တဲ့ကတည်းကပေါ်လို့ရှိတယ်လို့ပြီးကြပါလေအဲကမှ649ရှိတယ်ကျွန်တော်ဒါရရဲ့ပြန်ကြည့်မယ်ဆိုလို့ရှင်ပတ်ဝန်းကျင်တိုင်းပြည်မှာလည်းရှိမယ်ဆိုလို့ရှင်ဒါပဲအလုံးလေးနေတော့ပြရပါဖြစ်ပါတယ်ဧခိတရာမျိုးဟောင်းကို2013ခုနှစ်မှာ UNESCO ကမ္ဘာရှေးဟောင်းဆောင်အဖြစ်သတ်မှတ်လိုက်ပြီးထိန်းသိမ်းလုပ်ငန်းတွေကိုစတင်လုပ်ကိုင်နေပါပြီမြန်မာနိုင်ငံမှာပြူမျိုးပြနိုင်ငံ3ခုလွန်ခဲ့တဲ့နှစ် 2000 ကျော်ကတည်းကပေါ်ထွန်းခဲ့ပါတယ်အဲ့ဒီထဲကပြည်မြို့ကတည်ခိတရာမျိုးဟောင်းမှာကရှေးဟောင်းရင်ကျေးမှုလက်ရာတွေအများဆုံးချန်ရှိနေပါသေးတယ်ကျွန်တော်မင်းညိုပါခင်ဗျာ